ဒီကို dashboard page study 4က number 6မှာရှိတယ်เนาะ solubility ပုံစံအဲ့ဒီပုံစံကပုံလေးတွေဆွဲပြမယ်သူကအဲ့ဒီမှာ compound 3ခုပေးထားတယ် potassium chlorate ရယ် calcium hydroxide ရယ် sodium sulfate ရယ်เนาะအဲ့ဒီအတွက်ကို number A မှာ plot the solubility cut off each substance ဆိုပြီးတော့တစ်ခုစီအတွက်ကို solubility curve တွေဆွဲခိုင်းနေဆိုတော့၃ပုံဆွဲရမှာပေါ့เนาะအခုလောလောဆယ်တော့ချက်ကပထမဆုံး potassium chlorate ကိုဆွဲပြမယ်အဲ့တော့ potassium chlorate မှာအကြက်မှာကြည့်ရအောင်ဆိုတော့တတ်တက်ကလေးပြန်ဖိနှိပ်ထားလိုက်တယ်နော် potassium chlorate ကဆရာကိုပဲဆွဲထားလိုက်တယ်နော်အဲ့ potassium chlorate မှာဒီချက်တော့ဒီမှာ temperature ရဲ့ဒီက solubility gram နေရနော်ဟုတ်လားအဲ့တော့ဒီအောက်ကလိုက်ရ solubility ပျော်ဝင်နှုန်းလေးကိုပြထားတာဖြစ်တယ်အဲ့ဆိုရင်သူကဒီမှာ0ကနေပြီးတော့80 degree celsius အထိကိုသူတိုင်းပေးထားတယ်။နောက်ပြီးတော့ chlorate မှာကြည့်လိုက်လို့ရှိရင် solubility က temperature များလာတာ ਨੇ ဗျာ။တဖြည်းဖြည်းနဲ့များလာတယ်။အများဆုံးက 39.5 နော်။ 39.5 ဆိုတော့ကျေရောဒီ solubility ကိုဒီကျေရောဘယ်မှာဆွဲမလဲဆိုတော့180မှာဆွဲမယ်နော်။အဲ့ဆိုရင် 180 မှာဒီချေရိုကအများဆုံးကို40လောက်ထားလိုက်မယ်39.5ဆိုတော့ပြီးတော့ temperature ကကြတော့ချေရို 80 ကအများဆုံးနော်အဲ့ဆို 80 ကိုဆွဲမယ်အဲ့ဆိုရင် temperature ကိုဒီချေရိုက 880 မှာထားဆွဲမယ် 880 မှာ 1 cm ကို 10 degree celsius နဲ့ထားမယ်နော်စကေးက 1 cm ကိုဒီချေရိုက 10 degree celsius နဲ့ထားမယ်ဆိုတော့80ဆိုရင်80เนาะ8 cm ရှိမှာပေါ့ဒီကောင်ကလည်း40 gram ဆိုတော့ share ပါသူ့ကိုကြတော့ဘယ်စကေးနဲ့ဆွဲမလဲဆိုတော့ y axis ကိုကြတော့ share ပါ1 cm ကို5 gram နှုန်းနဲ့ဆွဲမယ်အဲ့ဆိုရင်ဒီ share က1 cm မှာ10စိတ်ပါเนาะအဲ့ဆိုဒီလိုအစိတ်သေးလေးเนาะ this no sorry နှစ်စိတ်ကိုဒီ share က1 gram ဖြစ်သွားမှာပေါ့เนาะ10စိတ်ကို5 gram ဆိုရင်ဒီစိတ်ကိုနာစိတ်ကို1 gram ဖြစ်သွားတယ်။အဲတော့ပထမအောင်ဆုံး0 degree celsius က 3.3 လို့ပြောထားတယ်နော်။အဲတော့အရင်ဦးဆုံးချက်ပါ x axis နဲ့ y axis ကိုရင်းဆွဲလိုက်အောင်။အရင်ဦးဆုံးချက်ပါဟုတ်ပြီ။အဲတော့ y axis ကပြည်တယ်ဟုတ်တယ်တယ်လေးဖြစ်အောင်လုပ်နော် give side ပြီးဆွဲမယ်။ပြီးတော့ချက်ပါ40 gram နော် 40 gram ဆိုတော့ချက်ပါ6 cm လောက်ဆွဲရမှာနော်8 cm လောက်ဆွဲမှာဆိုတော့6လောက်ထားလိုက်တယ်ပြီးတော့ဒီမှာအမှတ်6ခုမှတ်လိုက်မယ်နော်ပူလာလေးရတော့မှာမြားယုံလေးဆွဲထားလိုက်ပြီးပြီးတော့တော့ဒီဘက်မှာတောင်းမှန်ကြအောင်ဆွဲမယ်နော်8 cm တောင်းမှကြအောင်ဆိုတော့ဒီမှာဒီလိုပြည့်တယ်မှာဒီခါလေးမြင်းလေးပါเนาะအနားနဲ့ဖြောင်းအောင်တနိုင်ဆုံး view side ပြီးဆွဲမယ်ပြီးတော့ဒီကောင်ကလည်း8 cm ဆွဲရမယ်ဘာဖြစ်လို့ဆိုတော့80 degree celsius ရှိလို့အဲ့တော့ဒီနဲ့တောင်းလေးဟာ6ခွန်10ဟာအရေးကြီးအဲ့တော့ပေါ်ကလေးနဲ့ရေးမယ်10 20 30 40 50 60 70 80အဲ့တို့က temperature တွေပါ degree celsius နဲ့ပြပါမယ်ပြီးတော့ဒီဘက်ကခြားတော့ solubility က gram နဲ့ပြမယ်100 gram မှာ100 gram of water မှာဆွဲထားတာဖြစ်ပါလေအဲ့တော့ချက်ရင်းရုံးဆုံး 0 degree celsius မှာ 3.3 နော်ည 3.3 gram နဲ့နော်အဲ့ဆိုရင်ဒီချက်ကဟောဒီမှာပြရတယ်ငါ10 15 20နဲ့နော် 1 cm ကို 5 gram နှုန်းနဲ့ဆွဲမယ်ဆိုတော့25 30 35 40အဲ့ဆိုချီရော 3.3 gram ဆိုရင် 0 နဲ့ 5 ကြာမှာပဲရှိမယ်နော်တော့ငါမပြေအဲ့ဆိုဘယ်လောက်ရှိမလဲဆိုရင်ဒီချီရော 1 gram 20ဆိုတော့ 3.3 ဆိုရင်20နဲ့မြောက်ကြည့်လိုက်ရင်
6.6 ရတယ်နော်အဲ့ဒါဆိုရင်ဒီလိုနော်ပြည်တယ်မှာအသိစိတ်အသေးလေး6စိတ်နဲ့6စိတ်ခွဲဆွဲရမယ်နော် 6.6 ဆိုတော့6စိတ်ခွဲနေပါဆွဲမယ်0အမှတ်ကနေအပေါ်ကို6စိတ်ခွဲအဲ့တော့6 sei khwe ai ma da prathama do mat no 3.3 gram pi yin duriya ta ko a cha lo de ba 10 ma 5 gram ne no 5 gram so no lwe da 5 gram ne 10 ne ho swe lai yo me 10 ma ni phyao thaw me pi lo cha lo 5 gram no.အဲ့တော့ဒါဒီအမှတ်ပြပါပြီပြီးရင် 10 gram နော် sorry 20 degree celsius 20 degree celsius မှာကြတော့တူပါ solubility ဘယ်လောက်ရှိလဲဆိုတော့ 7.3 7.3 ဆိုရင်တော့ငါးကျော်တယ်နော်အဲ့ဒီချက်ကတော့ငါးရဲ့အကျော်မှာဆွဲမယ်ငါးရဲ့အကျော်မှာဘယ်လောက်လောက်ထိကုနော်သွားမလဲဆိုတော့ဒီချက်ကတွေ့ကြည့်အောင် 7.3 ကို 5 gram နှုတ်လိုက်နော်နှုတ်လိုက်ရင် 2.3 gram နော်အဲ့ဒါဆိုရင် 5 gram ကိုထပ်ပြီးတော့ကျော်ပြီးတော့ 2.3 gram ထပ်ဆွဲရမယ်ဆိုတော့ဘယ်လောက်ဘယ်နှစိတ်ချိမလဲဆိုတော့1 gram ကို2စိတ်ဆိုတော့2နဲ့မြောက်တယ်အဲ့တော့ 2.3 ကို2နဲ့မြောက်တော့ 4.6 4.6 ဆိုရင်4စိတ်ခွဲနော်အဲ့တော့ 5 gram အနေမှာတခါနောက်ထပ်4စိတ်ခွဲတက်မှာ 7.3 ရမယ်နော်အဲ့တော့ 7.3 ဆိုတာ5ကျော်တယ်ဘယ်လောက်ကျော်အမှန်မသိရင်ချေတော့2နဲ့မြောက်ကြည့်မယ်မြောက်စိတ်ချေတော့ 5 gram အနေမှာတခါ4စိတ်ခွဲထပ်တက်ဒါဆိုရင်ဒီမှာ5 gram ညာလာခဏလေးပါ။အော်ရတေးပါ යි ပို့ရ။အဲ့ဒီမှာ5 gram မှာ၄စိတ်ခွဲဆိုတော့တချို့ကဒီနာလောက်ပေါ့နော်။အထာကိုတချို့က20နဲ့20 degree celsius နဲ့စုံနေနေရမှာမှတ်မှတ်။ 20 degree celsius ကိုမြင်ထောင်မယ်။ပြီးတော့ဒီမှာဒါပါ 7.3အဲ့တော့ဆောင်းနေမဆောင်းဆိုတော့ဒီတော့ဒီ YAZ လေးမှာဒီပေတန်းအမြင်လေးတွေလေတထက်တည်းကြောက်အောင်ထားနိုင်မယ်ဆိုရင်အဲ့ဒါမဆောင်းတော့နော်အဲ့ဒါတတရားမြင်ပြီးတော့ရင်30ဒီဂရီ30ဒီဂရီမှာကျေပါဘယ်လောက်ပါလဲ30လို့ပြောရအောင်နော်အခု30ဆိုရင်တော့လွယ်အဲ့30မှာထောင်ပြီးတော့ဒီဘက်က30နဲ့ကိုဆွဲလိုက်အောင်ဒါတော့ထားမယ်နော်ပြီးရင်20 30ပြီးသွားရင်40မှာ14တယ်နော်14ဆိုရင်ဒီကျော်ကဒီတဲမှာ14မပါအောင်14မပါရင်14ဆိုတာ30ကျော်ကျော်15နေကြတယ်မှာဘယ်လောက်ကျော်မလဲဆိုရင်ကျေတော့တွက်ကြည့်ရမယ်14ကလေက30ကိုနှုတ်လိုက်မယ်4 gram ကျန်တယ်4 gram တက်ကိုကျေတော့1 gram ကို2စိတ်နှုတ်နေဆိုတော့8စိတ်ဆိုရမယ်10 gram ကိုကျော်ပြီးတော့မှနောက်ထပ်8စိတ်ဆိုရင်ဒီကျော်ကို14ရမယ်10 gram ကိုနောက်ထပ်8စိတ်ဆိုတော့ဒီနာလာမှရှိပါပေါ့။ညာလားဟုတ်။8စိတ်ဆိုတော့ဒါဒီနာလာမှရှိမယ်။ဟုတ်။အဲ့ဒါလေးကိုဒီချက်ကဒီ40နဲ့ချက်ဆက်40တက်တက်ထောင်းမယ်ပြီးတော့ဒီဘက်ကအဲဆုံးနေမှာမှာဒါ5ခုမြောက်နော်အမှတ်ပြီးသွားရင်နောက်တစ်ခုကတဲ့ချေတော့40ပြီးသွားတော့ချေ50
18.5 ဆိုရင်ကျတော့ 15 ကိုကျော်မှာပေါ့เนาะ 35နဲ့ 20ကြာမှာရှိဘူးအဲ့တော့18.5ဆိုရင်သူက15ကိုကျော်မှာပေါ့เนาะ35နဲ့ 20ကြာမှာရှိပြီအဲ့ဆိုရင်35နဲ့ 20ကြာမှာ18.5ဆိုရင်ကျတော့ဘယ်လောက်ကျော်မလဲဆိုတော့18.5ကို15g နှုတ်လိုက်3.5g ရမယ်เนาะ
ပြီးတော့เนาะပြီးတော့ဒီမှာဆန်5ဒီဂရီကိုမေးထားတာရှိတယ်25ဒီဂရီဆယ်ဆီယပ်မှာ solubility ဖြစ်လောက်လေးတယ်เนาะအေးလားနော်ဟောဆိုရတာပြီးလားစီလားမသိဘူးเนาะအဲ့ဒီမှာမေးထားတာရှိတယ်25ဒီဂရီဆယ်ဆီယပ်အဲ့ဒါဒီချက်ရောဘာလို့မလဲဆိုတော့ဒီဂရီဆယ်ဆီယပ်က25နဲ့3နဲ့ကြာမှာ25ရှိတယ်အဲ့တော့အလေเนาะအလေတိတိမှာဒီချက်ရောဒါ25ဒီဂရီဆယ်ဆီယပ်အမှတ်เนาะ ก็25ดีกรีเซลเซียสอันนั้นเฉยๆว่าเนี่ยจะเอากูมีนเตเตเลยถองไล่มั้ยมีนเตเตเลยถองไปตัวเองอันนี้มาดิโซลูบิลิตี้กัฟเฟนเนาะดิมีนกุ้ยเนี่ยตัวไปส่งเนี่ยเนี่ยมามักลีมันมั้ยปีตัวเองเฉยๆว่าไวน์มีอยู่กูเตเตสวยมั้ยเนาะดัชเชนมีนตาเอาโหลดาดอดแตไล่เลยนะสวยมั้ย อ่าดีมั้ยยาเลยอ่ะส่วนตัวอ่ะบล็อกกรันชื่อตัวเลย25ดีกรีเซลเซียสมาเนาะตัวเนี่ยโซลาบิลิตี้อ่ะบล็อกเปียวตัวเลยอ่ะส่วนตัวงาโหโจ๋พี่รอดีมั้ยอะลาลောက်ชื่อเลย7.5เนี่ยขวยเนาะ86ขวยลောက်ชื่อน่ะเมียนอ่ะตัวเนาะ86ขวยอ่ะส่วนเฉยว่า5กรันเอ ခုနစိတ်ခွဲဆိုတော့7.56ဆိုတော့ချေပါဂရမ်ပြောင်းလိုက်ရင်တစိတ်ကို1ဂရမ်ဆိုတော့ဒီချေပါဒါ7.5လောက်ရတယ်เนาะအဲ့ဆိုရင်သူက3တက်တမ8ခွန်ဂရမ်လောက်ထွက်တယ်အဲ့ဆိုရင်ချေပါဒါနဲ့ပေါင်းလိုက်ရင် 8.75 ဂရမ်နော်ဥပ္ပနော်ဒါ 25°C嘛，potassium，chlorate，嗯，chlor，RT，chlorate，solubility嘛，嗯，对，solubility啊，多少下来是8.8克呀。 8.8 gram 100 gram of water. Okay, that's solution. Chewa, no plot the cool. No, the potassium, calorie sure. No, counting it that time. Me, potassium, calorie sure. Go bang ye. The plot goals. No. ဒီ solubility cup ကိုလည်းဆွဲတက်သွားပြီးတော့သူရှာခိုင်းရင် 25 degree ဆိုရင် 25 degree အတွက်เนาะ solubility ကိုရှာတက်သွားပြီเนาะ ဥပမာအမြင် 45 degree ကိုမေးခဲ့လဲဆိုရင်ဒီချက်တော့က 45 ဆိုရင် 40 နဲ့ 50 ကြာမှာเนาะမကပ်ဘူးဒီတိုင်းနေပဲဆွဲသွားရုံပဲ 40 နဲ့ 50 ကြာမှာဆွဲမယ်ဆွဲလို့ရှိရင်ဒီချက်တော့ 40 တက်တက်မှာမြင်ထောင်မယ် ဒါတချင်ညံစမ်းအတွက်ပို့သင်ပြီးတာပါဖက်စောက်ထဲမှာမပေါ့50ဆိုရင်ဒီချေရောအဲ့ဒီမှာအမှန်မှန်ပဲမပြီးဝိုင်းစစ်ကိုတက်တက်ဆွဲမယ်ဒီချေရောဒီမှာကြည့်လိုက်အောင်နော်55ကိုဘယ်လောက်ကျော်တယ်လဲ55ကိုဒီမှာဆိုရင် ไอ้เนาะนะตัวจ่อตัวจ่อรู้สิอืมดาก็45ออกถ้าจ่อเลยสรุปว่า55กรัมเองพี่รอจ่อดาก็50 50สิฉะนั้น2เนี่ยซ่าได้มั้ย20เนี่ยซ่าได้
2.5 gram ya. Azu tira second ni tetama 5 gram. Ma 100 gram of water ma di second ni tetama 5 na solubility ya. Ta sai teru di cup ko swai de ka ma di di ja swai me so yi di a phi di ko sha de ka ma solubility phi di sha hai le di di ja ja le thwa la ma phit par de. Yin a long jesus tin ma ye no.